ကျွန်တော်ကခွဲမြောက်ဆိုလဲအနာမမဲ့သေးတာလဲပါပါဗျာကျွန်တော်ကကျွန်တော်ပြောတဲ့စကားတခုရှိတယ်ခင်းလိုက်ပါဝါ100ဒိန်းအောင်ပါဝါ100နှစ်ယောက်ပေါင်းရင်အနည်းဆုံး1000လောက်ဖြစ်တယ်တရားတခုပေါင်းနှစ်ယောက်ကိုယ်တော်ဖွက်တာပေါ့မိမမသိအောင်လှုပ်တာတွေပေါ့အဲ့ဒါတွေကအခုလှုပ်ကြည့်တော့မှဟိုလက်ဝဲသမားနဲ့ပြောတယ်ဆိုရင်အောက်ကကြည့်တဲ့ပေးတဲ့ကသူတို့နှစ်ယောက်လက်ရည်မကြသေးဘူးဆိုတဲ့အာဟုတာရကပြလဲပဲကျွန်တော်နှစ်ယောက်ကပြက်လုံးကဟိုအောက်မှာလည်းဘာမှမပြောဘူးနောက်ပြောင်ပြီးတိုင်းနေတာစင်မော်ရောက်တော့မှဟိုကလုံးမယ်တရားလုံးမယ်ကိုသူသွားရဲ့နောက်ကိုလိုက်သူကိုသွားတော့အဲ့လိုသူကပါရမီပေါ့တော်လို့တော့မဟုတ်ပါဘူးကျွန်တော်တငယ်ချင်းတယောက်ရဲ့ပါရမီတယောက်တိနေရလဲပါတော့အားမနာရတာပေါ့ဘောက်ကုန်တော်ပါတယ်သူကဟိုပေါ့ဟိုစိတ်နေစိတ်ထားလူဒါနာပါညာသူမိန်းကလေးဆိုလဲလူဒါပဲသူလူရတဲ့ပတ်စံနေတော့အဲ့လိုပြီးတော့မှကိုသိက္ခာနဲ့ကိုနေအင်တာဗျူးနေတာငကိုတည်းကမှဟိုဖြစ်နေရကြတယ်အဲတငယ်ချင်းကစိတ်ထားကောင်းတယ်သူကကြမ်းမပြေတာတွေတခုပဲတော့မကောင်းဘူးကျွန်တော်ကြားပါကြတကယ်တကယ်ဟိုတော့အလှူဒန်းလဲဝါသနာပါတယ်သူအဲ့လိုမျိုးဒီအခုပေါ့အခုလက်ရှိဆိုလဲသူဖျားလဲတည်နေရလေသူဖျားမှာလဲကျွန်တော်ဟာကျွန်တော်တော့ရင်းမြင်တော့တွေ့ပြားတွေခင်းပြီးတော့သွားလှူတယ်ပေါ့ငါတို့ဘာဘူးမင်းကောင်ရဲ့ပုံတော်ကြီးပေါ့ကြောက်စစ်ရုပ်ထုလဲကျွန်တော်အိမ်မှာနန်းဆောင်နေအဲ့ဒါသွားလှူတယ်တကယ်ကြီးနေရရင်းဘွားလဲရေစက်ရှိလို့ဒီဘွားမှာဆုံခဲ့ကြနောက်ဘွားလဲမခွဲခြင်းလို့ပေါ့အဲ့လိုမျိုးတူတူလှူကြတာပေါ့ခွဲနိုင်ကြတော့တကယ်ပါလူရှင်တော့ကျွန်တော်ပြောပါတယ်အများနဲ့ပဲတကယ်ဟိုလိုက်လို့မမီတဲ့မသားတရားကောင်းတဲ့လူရှင်တော်ပါဥသောတဏှာကြီးချင်းရတယ်အဲ့တဏှာကြီးကို तू ဘာလုပ်မလဲအဲ့ဒါပေါ့အဲ့တော့ပြီးလားဆိုတော့လေစိတ်မရောက်ဘာတွေပြောနေတာလဲအဲ့ဒါပေါ့အဲ့လိုလေးတွေအရန်ရှိတယ်အရန်လင်တာကောတဏှာကြီးမင်းကောင်ချီးချူးနေတာလားဘာတွေပြောနေလဲအရန်လင်တာလေအဲ့တော့တကယ်ပါအဲ့လိုပေါ့စီစဉ်အကွက်ချတာလေးတွေအရန်တော့လူပြားချောင်းပြောတယ်ဟုတ်လေအင်ကြီးစီစဉ်တာတွေအင်ကြီးစီစဉ်တာတွေစကားကိုဖတ်တယ်ဗမဲ့စိတ်ကတော့ဟိုအိမ်နာတဲ့ဘုံပြောဖို့ပေါ့အဲ့ဒီစိတ်တွေဟာဒီကဘယ်မှာလဲငယ်ငယ်ချင်းပေါ့ငယ်ငယ်တည်းကငယ်ငယ်လေးတော့ဆိုအနည်းဆုံးနှစ်ပေါင်း30အထက်မှာပဲရှိတယ်။ညောင်လုံးခင်တာ။အခုကိုခင်လည်း59ဆိုတော့အော်ဟုတ်ကောက်ခါနေ။ကျွန်တော်တက်9နှစ်ကြီးတယ်။ဒါပေမဲ့ကျွန်တော်ကညီကိုလိုပဲတငယ်ချင်းတို့ငယ်ငယ်လေးတည်းနှုတ်ကြိုးနေတော့တက်နေတာလေမျက်နှာ။ကျွန်တော်အိပ်ပျော်နေတော့အဲ့တော့မူးနေတော့မသိလိုက်ဘူး။အာအဲ့လိုပေါ့တငယ်ချင်းတွေနှစ်ယောက်အဲ့လိုပဲစင်မော်မှာအခုအားလုံးမြင်တဲ့အတိုင်းပဲပေါ့စင်မော်စတတ်တဲ့ချိန်အားစားပြီးတော့ကျွန်တော်ကမဆုံးတာတော့ကြာသွားရင်ကြာသွားဆိုတော့ तू လဲတွက်နေသူဟိုကားရိုက်တွေနဲ့ကိုကလည်းကိုလည်းကိုကကားရိုက်တွေပွဲဆိုလဲတစ်ဖက်စီကနေကြတာများတော့နှစ်ယောက်ပေါင်းပြီး၅ဘူးကြောက်လဲတကယ်ကြောက်မတတ်နိုင်ကြဘူးငွေရေးကြဟိုအရင်များတော့လေအာအခုဒီကအခုပြန်ဆုံးတာကြာအခုမှပြန်ဆုံးတာဒါပေမဲ့အခုမှပြန်ဆုံးနေဆိုနေအထူးတလဲဘာပြက်လုံးမှလည်းမတိုက်ဘူးကိုလည်းမနေ့ကညမှပေါ်ပကံပြန်လာလေဒီနေ့မနေ့စတွေ့ပြီဒီတိုင်းမဲ့လို့ပုံမှန်အနည်းကအဲ့လိုမျိုးအစီကတ်တယ်တကယ်တော့အခုဘာမှမပြောပဲကျွန်တော်တို့ဒါလုံးမယ်ဆိုသူလုံးမယ်ဆိုဒါလေးပဲရပြီဒါဆိုတော့ဟိုကလိုတယ်ကိုကဟိုကလုံးမယ်ဆိုဟိုကလိုတယ်အဲ့ဒါပေါ့အကုန်လုံးချားအဲ့လိုပေါ့ဖုံဖုံနဲ့လုံတာလေးဟိုကဟုတ်တယ်ငါကျောငါလိမ့်မပြောဘူးကျွန်တော်လိမ့်မပြောဘူးတကယ်နဲ့ကူနေဖုံနဲ့လုံတာလေးဘာသာတူတယ်မတော်ဘူးလားအဲ့ line လေးနေ line လေးနေခင်းစောတဲ့ line လေးနေအားလေးဝါသနာတူတယ်တော့အဲ့လိုရှင့်ကြီးတော့တာပဲတော့ပါပြီအဲ့ဒါဖော်ကောင်မှဆဲပြီးပြီးအဲ့ကောင်အဲ့တော့တကယ်မိွားလို့နှစ်ယောက်ဖမ်းကိုွားလေးငါနောက်တာပါကွာလို့ပြောရတယ်အော်မဟုတ်ပါဘူးသူရည်စရာနေနဲ့ပြောတာပါဟုတ်ရင်လည်းဟုတ်မှာပေါ့